နောက်တစ်ခုကတော့ဒီကောင်ကတို့က metric တွေကိုလေ့လာနေတော့ real metric တွေကိုလေ့လာတယ် real metric တွေမှာတစ်ခုလောက်မေးပြသေး real metric တွေမှာ imaginary part ပါတဲ့ icon imaginary tempo icon value ရှိနိုင်တာပေါ့เนาะဒါရှိမှကြည့်ခဲ့တာဟုတ်ပြီထားလိုက်တော့အခုကတော့အားတို့ complex metric ကိုပြောမယ်เนาะ complex metric ကိုအဓိကတော့ဒီသင်ခန်းစာတော့ Fourier နဲ့ပတ်သက်လို့ဒီတေးတော့မပါရင်ပဲ overview metric ကိုမြင်ဘူးရုံတော့ပဲသွားဘာလို့ဆိုတော့ငါတို့ decomposition ဘက်ကိုဆက်သွားမှာဘာလို့ဆိုတော့ machine learning နဲ့ robotic မှာသုံးဖို့ပဲလေဟုတ်အဲ့တော့သူကဒီမှာဗာမိတ်ဆက်ဆို FFT ပေါ့နော် Fourier တို့ရှိမှ introduction ကြည့်ခဲ့တယ် FFT first Fourier ပေါ့နော်ဒါသူဘယ်လိုလုပ်တယ်လဲဆိုတာတော့ဒါလေးသူနည်းနည်းရှင်းလာတာပေါ့နော်ဥပမာ complex factor တစ်ခုရှိတယ်ဆိုပါစို့Z1 ကနေ Zn ကြီးရှိတယ်အဲ့ကောင်တွေငါတို့အရင်တော့သိခဲ့လို့ Rn မှာရှိတဲ့ factor မဟုတ်ဘူး complex speed Cn မှာရှိတယ်နော် Cn မှာရှိတယ်နော် Cn မှာရှိတဲ့ကောင်ဆိုတော့သူ့ရဲ့ vector length ကိုရှာမှာ vector length ရှာမယ်ဆိုတော့အရင်တော့ရှာရင် z transpose z လေဟုတ်တယ်မလားအခုကတော့မရတော့ imaginary part ပါတော့ conjugate ခေါ်မှရအောင်ဟုတ်တယ်နော်အဲ့တော့ transpose လုပ်တယ်ဒါပေမဲ့ conjugate transpose ဒါကြိုက်ခုနကပြောပြီးသားပဲ real part ပဲကျန်မယ် imaginary part က cancel out ဖြစ်သွားမှာเนาะဒါဆိုရင်တို့ရှာခြင်းတဲ့ပုံစံမျိုးရတာပေါ့เนาะအဲ့တော့ okay ဒီချက်တစ်ခုပေါ့အဲ့တော့ဒီမှာသူ့နာမည်ပြောင်းခေါ်မယ်တဲ့အဲ့ z conjugate transpose ကြီးကို z Hermitian လို့ပြောင်းခေါ်နော်အဲ့တော့ z Hermitian က z နော်အဲ့တော့ဒီမှာတစ်ခုပြောတာ inner product လုပ်မယ် h နဲ့ vector h နဲ့ vector y နဲ့ကို inner product လုပ်မယ်နော်အဲ့တော့ vector y ကတော့ဘယ်လို y လဲဆိုတော့ conjugate transpose ပေါ့နော်အဲ့ row vector ကြီးအဲ့ကောင်မြောက်တာဒါတကယ်တော့ y Hermitian h နဲ့အတူတူပဲအခေါ်အဝေါ်လေးပြောင်းတော့ဟာဒီဟာကြီးကရေးရနည်းနည်းအာရုံတော့နော်အဲ့တော့ y နဲ့ h ကမတူဘူးဆိုလို့ရှိရင် complex number ရမယ်တဲ့နော် y နဲ့ h ကတူမယ်ဆိုရင်တော့ဒီနည်းအားဖြင့်ပြော inner product လောက်တာ vector တစ်ခုကသူ့ကိုသူ inner product ပြန်လောက်တာ length square ရတာပေါ့နော်ဒါပဲအဲ့တော့ symmetry metric မှာဆိုလည်း a transpose က a ဖြစ်တယ်ဒါပေမဲ့ငါတို့ဒီလိုပြောလို့မရတော့ဘူးဒီ Fourier နဲ့ complex metric တွေမှာကြာတော့เนาะအဲ့တော့ a conjugate transpose က a နဲ့တူတယ်ဒါမျိုးပြောလို့ရတယ်အဲ့တော့ဒီကောင်ကိုပဲ Hermitian လို့ခေါ်လိုက်တာပေါ့အောက်ကကောင်လည်းအတူတူပဲเนาะ Hermitian metric ဆိုရင်ဒါ conjugate transpose ပဲเนาะ conjugate လုပ်ထားတယ်ပြီးတော့ transpose လုပ်ထားတယ်နမူနာအဖြစ်ဆိုရင်တော့ဒီမှာပေါ့ diagonal တွေမှာတော့ real number ရှိမှာ2 plus 3 plus I 3 minus I 5ဒါမျိုးပေါ့ဟုတ်ပြီ perpendicular ဖြစ်တယ်ဆိုတဲ့အချက်ကိုပြန်ကြည့်အောင် perpendicular ဖြစ်တယ်ဆိုတာ vector နှစ်ခု inner product လုပ်ရင်0ရတယ်ပေါ့ဒီနည်းအားဖြင့် dot product လုပ်ရင်0ရတယ်ပေါ့ vector ရဲ့ element တွေချင်းချင်းမြှောက်ချပြီးပေါင်းပြစ်တယ်ပေါ့အဲ့ဒါကို inner product လို့ခေါ်တာပဲအဲ့ inner product 0ဖြစ်တယ်ဆိုရင်ဒီမှာကျတော့ဘယ်လိုအဓိပ္ပာယ်ပြန်ဖြစ်မလဲဆိုတော့ qi Hermitian နဲ့ qj နဲ့မြှောက်လို့ရှိရင်0ရမယ်ဘယ်လိုအချိန်မှာ0ရမလဲ qi qj ဖြစ်တဲ့အချိန်မှာ0ရမယ် inner product sorry qi qj နဲ့မတူတဲ့အချိန်မှာ0ဖြစ်မယ်ဒါဆိုအဓိပ္ပာယ်ပါတယ်ဒီကောင်တစ်ခုက orthogonal ဖြစ်တာပေါ့နော် imaginary plane မှာဖြစ်နေတာနော်ဇာလန်ဟုတ်1ရတယ်ဆိုတာကဘာလို့ I နဲ့ G နဲ့တူ inner product 1ရတော့ဒါပဲပေါ့နော်ဒါငါတို့ဟိုဘက်မှာသုံးတဲ့ concept တွေအကုန်လုံးဒီဘက်မှာပြန်သုံးလို့ရတယ် Hermitian ဖြစ်သွားတာလေးတစ်ချက်ပဲရှိတယ်တခုသတိထားမှာဒီကောင်တွေဒီreal number space မှာမဟုတ်ပဲね complex plane space ပေါ်မှာရှိနေတာပေါ့နော်ဟုတ် metric Q ဆို metric Q လို့ပြောလိုက်တဲ့ဒီ vector တွေဒီတစ်ခုနဲ့တစ်ခု orthogonal ဖြစ်တယ်တနည်းအားဖြင့်ပြောရင်တစ်ခုနဲ့တစ်ခုမြှောက်ကြည့်ရင်ဘာရမလဲ0ရမှာအဲ့ဒါ orthogonal ဖြစ်မယ်ကောင်မယ်ပြီးတော့unit လည်းဖြစ်မယ် unit ဟိုဟာလည်းဖြစ်မယ်ဆိုရင် Q1 နဲ့ Q1 ကိုပြန်မြှောက်ရင်1ရတော့တကယ်တော့ Q1 နဲ့ Q1 တော့မဟုတ်ဘူးပေါ့ဒါ complex case ဆိုတော့ Q1 Hermitian နဲ့Q1 နဲ့မြှောက်အောင်ပါပေါ့နော်အဲ့ဒါဆိုရင်ဒါဒီတို့ရဲ့ metric Q ဖြစ်သွားပြီအရင်ကရှေ့အခန်းမှာကြည့်ခဲ့တာက metric orthogonal metric Q ပါပဲတိုးတော့သူဒီ real တွေပဲပါဒီမှာဒီကောင်က imaginary complex ပါလာပြီပေါ့နော်အဲ့တော့အရင်တော့ရှေ့မှာကြည့်တာ Q transpose Q ဒီ inverse ဟုတ်တယ်လေ transpose ဒီ inverse ပဲဖြစ်တာဟုတ်နော်ဒီမှာကျတော့ Q conjugate transpose Q ဒီ identity ရတာပေါ့နော်ဒါ Q Hermitian ပေါ့ okay complex and dimensional vector space CN လို့ရှိပါတယ်ဒါလေးကတော့မိတ်ဆက်ရုံမိတ်ဆက်တာပါနော်အရင်တော့ဟိုမှာဖြစ်ပါတယ်အဲ့တော့ symmetry metric ကိုတို့တွေအခုဘာလို့ပြောင်းခေါ်ပြီးတော့ Hermitian metric လို့ပြောင်းပြီးတော့ခေါ်ပြီး orthogonal ကိုလည်း orthogonal ဆိုတာ inner product က
vector ချင်းချင်း inner product ဒီ0ရတယ်တောင်းပန်ကြတာ vector သူ့ကိုသူ inner product ပြန်လုပ်ရင်1ရတာ unit length ကြတာဒါကို orthogonal matrix လို့ခေါ်တာပေါ့ဒီမှာ orthogonal ဆိုတဲ့စကားလုံးကိုသူမေ့ unitary လို့ပြောင်းပြီးတော့ပြောတော့မှာပေါ့နော်အဲ့တော့ unitary matrix ဆိုတာ orthogonal matrix လို့ပဲ n by n square matrix ဖြစ်တယ်သူမှာ orthogonal column ရှိမယ် orthonormal column ရှိမယ် perpendicular column ရှိမယ် unit vector ဖြစ်မယ်ဒါပဲအဲ့တော့အဲ့လိုမျိုး orthogonal column ရှိတဲ့ complex matrix တွေထဲက matrix တစ်ခုအကြောင်းမိတ်ဆက်မယ်အဲ့ဒီကောင်ဒီ Fourier matrix ပဲเนาะ Fourier matrix ဒီ fn ဆိုလို့ရှိရင်ဒီနေရာမှာ n ကို6လို့ပြောလို့ရှိရင်6 row 6 column ရှိတဲ့ matrix တစ်ခုပဲဟုတ်ပြီအဲ့ဒီကောင်ဘယ်လိုတိဆောက်ထားလဲဆိုတော့ဒီမှာဒီကောင်ဒီ symmetric လို့ပြောထားတယ်เนาะ symmetric ဆို row column ပြောင်းလိုက်ဒီဒါပဲပြန်ရမှာအဲ့တော့ဟောဒီကောင်ဒီ1နေပဲ anti ရှိမှာဟောဒီကောင်ဒီလည်း1နေကြီးပဲ anti ရှိမှာဟုတ်ပြီအဲ့တော့တကယ်တော့ဒီကောင်ဒီမှာ imaginary part ပါပါတယ် w0 မို့လို့ w0 ဒီ1ပဲမို့လို့1ပဲရေးတာပါအဲ့မှာ w1 ဖြစ်လာပြီ omega နော် omega က special value တစ်ခုဖြစ်ပါလိမ့်မယ်နော် omega 1ပြီးလို့ရှိရင် omega 2နော်အဲ့တော့ဒီ matrix မှာဒီလို0တွေ1တွေရေးတဲ့အလေးထားကcomputer programmer တွေလိုပဲ index ကို0ကပဲစရှင်းထားတာเนาะအဲ့ဒီတစ်ချက်လေးသတိပြုတာမန်ကတော့သင်ချာမှာတော့ index က1ကစပြီ electronic နဲ့ computer science မှာတော့0ကစရှိတာเนาะ0 1 2 3ပေါ့เนาะအဲ့တော့ w power 0 w power 1 w power 2ကနေ n dimension ရှိတဲ့ခါကျတော့ n w power n minus 1တိသွားတာပေါ့ okay အဲ့တစ်ချက်နောက်တစ်ခါဘယ်လို compose လုပ်လဲဆိုတော့ဟောဒီကောင်တွေနှစ်စဟုတ်တယ်เนาะ w power 1ဆိုတော့1 and 1နဲ့ဆိုတော့2ပေါ့2နဲ့2နဲ့ဆိုတော့4เนาะရညီလေးမမှတ်နဲ့နားလည်အောင်ပဲကြည့်လိုက်ဘာလို့ဒီ slide တွေဒီဟာတွေကရမှာ YouTube မှာလည်းရမှာပဲเนาะအဲ့တော့ဒီကောင်ကြည့်နားလည်ဦးပဲအဲ့တော့ပြီးမှကို overview ရမှာပြန်မှတ်ပေါ့ overview ပြောပါခဏနေကြာရင် overview ပြောပါမယ်ခဏနေကြာရင် okay အဲ့တော့ဒီကောင်ရဲ့နှစ်စလည်းဒီကောင်ပဲဒီကောင်နှစ်စလည်းဒီကောင်ပဲတနည်းအားဖြင့်ပြောဟောဒီကောင်ကြီးဒီဟောဒီ row ကြီးပဲအဲ့တော့ symmetric ဖြစ်တယ်သူတို့တည်းကတစ်ခုမှ0မဟုတ်ဘူးเนาะအဲ့ဒါ full matrix ပဲเนาะဒီကောင် ig ဆိုတာအဲ့ဒါပါပဲ0ကစမယ် n minus 1ထိရှိတာပေါ့เนาะအဲ့ဒါ f4 matrix ဆို4ခေါ်တယ်စမှာပေါ့ခေါ်တယ်နေရင်0ကစကြည့်မယ်ဒါမှဒီ ig တွေကိုရေးတဲ့အခါကျရင်အဆင်ပြေမှာเนาะအဲ့တော့ wn က1နဲ့ w power n က1နဲ့အဲ့တော့ဒီကောင်ပြောချင်တာဒီကောင် Fourier ရဲ့ဒီကောင် cycle ထဲမှာပဲပတ်နေတာဘယ်မှသွားတာမဟုတ် n4 ဆိုဒီကောင်က4စိတ်တာ n6 ဆို6စိတ်တာလား n8 ဆို8စိတ်တာလား cycle မှာပဲသွားတာအဲ့ဒီကောင်ဒီ exponential power I time 2 by n ပေါ့n6 ဆိုလို့ရှိရင်တော့ဒါ2 by 6ပေါ့เนาะအဲ့ဒီကောင်ပိုင်းလာတဲ့ဟာအဲ့ဒီကောင်ကျတော့ Euler formula လေးမြင်မှကောင်းမှာ cos sin เนาะအဲ့ဒါကျတော့ Euler မှာက Cartesian ကနေ polar coordinate ကိုပြောင်းတဲ့ပုံစံမျိုးတွေအဲ့ဒါတော့ cos sin ဆိုတာဒါတွေပဲဒါပေမဲ့ဒီမှာတို့ကြော်သွားမယ်ဒီ matrix ကြီးမြင်ဘူးရင်တို့ကြည့်နေပြီเนาะဘာလို့ဆိုတော့ဒီမှာ Hermitian matrix ရှိတယ်Fourier matrix ရှိတယ်ဒီကောင်ကြီးဘယ်လိုလုပ်ထားလဲဆိုတာဘယ်လို compose လုပ်ထားလဲဆိုတာမြင်ရအောင် w power n ဒီ1ရတယ်အဲ့တော့ဒီကနေသွားမယ်w power w power 0ပေါ့နော် right w power 1 w power 2 w power 3 w power 4 5 sorry 4 5 w power 6เนาะ6ဒါ6 row 6 column ဆိုတော့ w power n ဒီ1ပဲရတယ်သူဒါကိုပြောချင်တယ်အော်ကြိုက်တဲ့လောက် matrix ကြီးကကြီးနေပါစေเนาะ okay အဲ့တော့ပြောမယ်ဆိုလို့ရှိရင် n power 4อ่ะsorry n က4ဆိုရင် w power 4က1ပေါ့ဟုတ်ပြီအဲ့တော့တို့အမှ w က exponential power 2 by time imaginary I by 4ပေါ့အဲ့တော့ imaginary ကဒါဘာလဲဆိုတော့တို့အခြေခံပညာတော်ကဟာလေးတစ်ချက်ပြန်နှွှေးပေးရမယ်ဆိုရင် I power 1က I ပဲဟုတ်တယ်နော် I square ဒီ minus 1ဘာလို့လဲ minus 1ကိုminus 1ကိုဆက်ခွဲလို့မရတော့ဘူးအဲ့တော့ I လို့ imaginary လို့ပြောတာပေါ့နော်ဟုတ်ပြီအဲ့တော့ I power 3 I cube ဒီ minus I cube ဒီ minus I ဘယ်လိုရလဲမမေးပါနဲ့ဟောဒီကောင်နဲ့ဒီကောင်နဲ့မြှောက်လိုက်တာလေဟုတ်တယ်နော် I နဲ့ minus 1နဲ့ပြောတော့ minus I ရတာI4 power ဘယ်လိုရလဲဟောဒီကောင်နဲ့I power 1နဲ့ပြန်မြှောက်လိုက်တာဟုတ်တယ်နော်
I square ဖြစ်သွားတာမှန်တယ်အဲ့ i square နှစ်ခုလည်းရတာပဲ -1 နဲ့ -1 မြောက်တာပါအဲ့တော့ဒီ i power ကလေဟို10တိ10တိ15တိ16တိဘယ်လောက်လဲဆိုတော့အဲ့လိုအခြေခံပညာအထက်တန်းတွေမှာတော့ quiz ရှိပါရှိတယ်ငါတို့စီမှာတော့မရှိဘူးခန်းကဲတွေမှာရှိတာပြောတာအဲ့ i power လေးနည်းနည်းမြင်ထားလိုက်နော်အဲ့ကောင်လေးတွေကဟောဆိုဒီကတော့မှတ်ထားလို့ရတယ်ကွာ i 4ခုမှတ်ခြင်းမှတ်ကျန်တဲ့ i power 5 6 7ကဒီတိုင်းပဲပြန်လာမှာပဲဒီတိုင်းပဲပြန်လာမှာ4ခုမှတ်ခြင်းမှတ်မမှတ်2ခုပဲမှတ် i -1 minus i 1အဲဒီလိုမှတ်ထားလိုက်လို့ရတယ်အဲ့လိုမမှတ်ချင်လဲနောက်တစ်ခုကပါလဲနောက်တစ်ခုက i ပဲဟုတ်တယ်နောက်တစ်ခုကပါလဲ -1 ပဲ i power 5ဒီဘယ်လောက်လဲ i ပဲ i power 6ဒီဘယ်လောက်လဲ -1 ပဲ7ဒီဘယ်လောက်ဒါ8ဒီဘယ်လောက်လဲအဲ့ဒါဘလာဘလာအဲ့ဆိုတော့ဒီ i ကိုဘာလို့သုံးချင်တာလဲဆိုတော့ခါကြတော့ခုနကဒီမှာဒီကောင်လေးကိုသုံးချင်တာမဟုတ်လို့နော်ဒီကောင်လေးသုံးချင်တာမလို့ i power လေအဲ့ဒါကောင်အဲ့အတွက်ကြောင့်ဒီကောင်ဒီ imaginary power 1 imaginary power 2 3ဒါမျိုးတွက်လာတာဗောနော်ဒါမျိုးတော့သူ့ power တင်ပြီးတွက်လာတာဒါ w က i ပဲလေဟုတ်တယ်မလားအဲ့တော့ power တင်ပြီးတွက်လာလို့ရှိရင်အဲ့တော့ဒီလို power တင်ပြီးတွက်လိုက်လို့ရှိရင်ငါတို့ကဒါတွေကိုတည်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီကောင်လေး1ရယ် -1 ရယ် i ရယ်ပဲပါတယ် matrix ရလာမှာเนาะအဲ့ဒါပဲအဲ့ဒီကောင်ကFourier ဒီကောင် matrix ပဲပေါ့เนาะအဲ့တော့ Fourier transform ကိုရှာခြင်းတဲ့ခါကျရင်ဒီကောင်တွေကိုသုံးရတာဒါ f4 matrix လို့ခေါ်တာပေါ့เนาะ f4 matrixနောက်မှ f4 inverse ပေါ့နော် inverse လည်းငါတို့ကလွယ်သွား inverse ရှာတာလွယ်မလားလွယ်တာပေါ့ symmetry လေးဟုတ်တယ်မလား symmetry မူလဂုဏ်တတိယရှိနေသေးတယ်ဟောဒီလိုနဲ့ဟောဒီ column နဲ့ဟောဒီ column နဲ့မြောက်ရင်ဘာရမှာလဲ0ရ orthogonal ဖြစ်နေတာအဲဒီကောင်0ရတယ် orthogonal ဖြစ်ဟုတ်မဟုတ်ဒီမှာမြောက်ကြည့်တာဘာလို့ဒီမြောက်ကြိုက်တော့မြောက်နော် orthogonal ဖြစ်0ရတစ်ချက်ဟောဒီကောင်နဲ့ဟောဒီကောင်နဲ့မြောက်ရင်1ရမယ်ဆိုရင်တော့ဒါလုံးဝorthogonal matrix အစစ်ဖြစ်သွားပြီပေါ့နော်ဒါမရနိုင်ဘူးဒီမှာသူ4ရတယ်ဟောဟုတ်တယ်မလားအဲ့ဒါရတယ်တစ်ခုခုနဲ့စားပြီးလိုက်ရမှာပေါ့ထားလိုက်တော့တို့ sorry orthogonal ဂုဏ်သတ္တိဒီပါလာပြီ column စာ orthogonal နော် orthonormal တော့မဖြစ်သေးဘူး normalize မရသေးဘူးဒီကောင်နဲ့ inner product ပြန်လို့1မရဘူးဒီကောင် inner product ပြန်လို့1မရဘူးဒီကောင်နဲ့ဒီကောင်မြောက်လို့0ရတယ်ဒီကောင်နဲ့မြောက်0ရတယ်ဒီကောင်နဲ့မြောက်လို့0ရတယ်အဲ့တော့column အားလုံးက length ကတဲ့ length square 4ဒါမှမဟုတ်2ရတယ်တဲ့ဟုတ်မှာပေါ့တွက်ကြည့်လိုက်လေနော်အတူတူရှေ့ကောင်တော့4ရတယ်ကျန်တဲ့ကောင်တော့တွက်ကြည့်တော့သိမှာပေါ့ imagery ပါနေတာ length square 4ဆိုတော့ length က2ပေါ့ငါတို့1ဖြစ်ချင်တာလေ normalize ဖြစ်ချင်တာဟုတ်အဲ့ဒါဆိုရင်တော့1ဖြစ်အောင်ကြံဖန်လိုက်1ဖြစ်အောင် 1/2 နဲ့စားလိုက်ဟုတ်တယ်မလားဒါဆို f4 ဆို 1/2 နဲ့စားတာ f8 ဆိုရင်တော့တခြားဟာတစ်ခုဖြစ်မယ် 1/8 ဖြစ်နေဖြစ်မယ်မပြောတတ်ဘူးနော် 1/4 ဖြစ်ရင်ဖြစ်မှာကိုယ့်ကိုကြည့်ရမှာပဲအဲ့တော့ invert လုပ်လို့ရပြီပေါ့orthogonal matrix စစ်ဖြစ်သွားပြီเนาะအဲ့တော့သူ invert လို့ဘယ်လိုလုပ်တာ transpose လုပ်တဲ့ကောင် transpose ဘယ်လို transpose လဲ conjugate transpose အဲ့ကောင် Hermitian လို့ပြောလိုက်မယ်အဲ့တော့ f4 Hermitian နဲ့ f4 matrix နဲ့မြှောက်ရင်ဒီ identity ရတယ် okay this is ဒါပဲ all အဲ့တော့ဘာဖြစ်လို့ inverse ရတာလဲပြန်ပြီး key first ကတော့ column က orthogonal ဖြစ်လို့ပဲเนาะဒါ normalize လုပ်ပြီးတာတော့ဒါ normalize the keys ပေါ့เนาะအဲ့တော့ဥပမာ f6 ဆိုရင်လည်း06 column matrix ပဲconnection ကဘယ်လိုရှိမလဲ f6 ဆိုတော့ f3 နဲ့ connection ရှိမှာပေါ့ f3 နှစ်ခုက f6 ဖြစ်နိုင်တာပေါ့เนาะ f8 ဆိုရင် f4 ကလည်းဘယ်လို connection ရှိမလဲ f4 နှစ်ခုက f8 ဖြစ်နိုင်တာပေါ့ f64 ဆိုလဲဒါ64လို့64 column matrix ဖြစ်တာပေါ့ w64 က1ဖြစ်တယ်ဒီမှာ64စိတ်စိတ်တာဒါပဲ that's it เนาะဟောဒီမှာကတော့ wm ကဒီကောင်းမယ် exponential power လေ w64 ကဒီကောင်းမယ်တူတူဟုတ်ပြီဒီကောင်းနှစ်ခုကဒီကောင်းတယ်နော်ဟုတ်မှာပေါ့စမ်းကြည့်လိုက်လေဒီမှာ64ထည့်လိုက်လေဟုတ်တယ်မလားအဲ့ကောင်နှစ်ခုထည့်လိုက်လို့ရှိရင်ဒီကောင်က w32 ပဲရမှာပဲထားပါတော့ဒါကတော့ကင်းကနေရဟုတ်ပြီအဲ့ကောင်ကိုမြေမှာတစ်ချက်ကြည့်အောင်ဒါနောက်ဆုံး slide ပါပဲစိတ်မပူနဲ့ဒီကောင်ကလည်းရောထွေးတယ်ဒီက Fourier matrix မြင်သွားရင်ရပါပြီနော်ဒီ day ကတော့ Fourier အကြောင်းကြားမှာတူတူဆက်ပြောတော့အဲ့တော့ f64 matrix က f32 matrix နဲ့ general sheet တစ်ခုနောက်တစ်ခုနဲ့ compose လုပ်ထားတာပဲเนาะအဲ့ဒါကိုဘယ်လိုပြောလဲဆိုတော့ f32 နှစ်ခုဟုတ်တယ်เนาะf32 နှစ်ခု 2f32 matrix ပေါ့ဒါက तू က square တင်လို့ तू ကလည်း square လိုက်တင်တာအပြီး तू ကို fix လုပ်ပေးအောင်မယ်ဒါနဲ့ညီသလားဆိုမညီသေးဘူးเนาะ multiplication နဲ့ addition လုပ်ပေးအောင်မယ်เนาะအဲ့ဒါဒီမှာတစ်ခုခုလုပ်ပေးအောင်မယ်အဲ့တစ်ခုခုကဘာလဲဆိုတော့ဒီရှေ့နောက်ကကောင်က permutation matrix ဖြစ်မယ်
identity 1တွေပါတဲ့ကောင်เนาะအဲ့ဒီကောင်ဖြစ်မယ်ရှေ့ကကောင်တော့ identity ရဲ့ diagonal part ပါတဲ့ကောင်ဖြစ်မယ် diagonal part ဒီပါလဲဆိုခုနက W1 W2 W3 ဒါတွေပဲပြန်ဖြစ်မှာပါเนาะF64 ကို F32 နှစ်ခုရယ်ဒီဘက်က ID ဆိုဒီဘက် matrix ရယ် permutation matrix ရယ်နဲ့ compose လုပ်လို့ရတယ်ဒါကိုပြောချင်တာဒါတော့ပဲမြင်ရတယ်ဒီဒီတော့ proof တွေတော့မပြတာဟုတ်ဒါတခြားနည်းနဲ့ရှင်းအောင်ပြဟုတ်ပြီအဲ့ဒါဆို F32 matrix ကိုရောထပ်ခွဲလို့ရမှာခွဲလို့ရတာပေါ့ F16 နှစ်ခုနဲ့ယူထားတာလေဟုတ်တယ်เนาะပြီးမှ complement ဖြစ်ကောင်တစ်ချက် face လုပ်ပေးရမှာเนาะ face လုပ်ပေးရဆိုတော့ဒါနဲ့မြောက်ပြီးဒါနဲ့ပေါင်းတာလည်းဖြစ်မှာပေါ့เนาะသဘောတရားတော့အတူတူပါပဲအဲ့တော့ဆိုတော့အဲ့ဒါဆိုရင် तू ကဘာလဲဆိုတော့ recursively compute လုပ်လို့ရတယ်နော် mallet တို့ဘာလို့မသူတွက်တာအဲ့လိုတွက်တာ F64 ဆိုတော့ဒါမျိုးပေါ့နော်ဒါမျိုးထပ်ခွဲတာပေါ့နော် F16 အနေနဲ့ထပ်ခွဲတာဒါပါပဲအဲ့တော့ဒီကောင်တော့တို့ဒီ Fourier ကိုတို့ calculus ကြာမှာပဲဒီဘက် matrix နဲ့ပြန်ဆက်မယ်เนาะတို့အခုမူလ linear algebra ရဲ့ matrix တွေကို composition decomposition ကိုပဲဆက်ပြီးတော့သွားမှာပေါ့နော် okay အဲ့တော့ဒီ video ဒီမှာရှင်းလိုက်မယ်